လက်ကိုမတ်တစိတ်ကိုစတင်တည်ထောင်မဲ့သူဖြစ်လာမဲ့ Ole Kurt Christensen ဟာဒိန်းမတ်နိုင်ငံသားတယောက်ဖြစ်ပြီးတော့ပရီဘောဂတွေနဲ့စောက်လို့ရလုပ်ငန်းသုံးပစ္စည်းတွေကိုထုတ်လုပ်တဲ့ကိုပိုင်ကုမ္ပဏီကိုပိုင်ဆိုင်ပါတယ်။ဒါမဲ့1930မှာဒိန်းမတ်နိုင်ငံမှာကြုံတွေ့ခဲ့ရတဲ့စီးပွားပြက်ကက်ကြောက်သူဟာသူ့ကုမ္ပဏီကဝန်ထမ်းတွေအားလုံးကိုအလုပ်ဖြုတ်ပစ်ခဲ့ရပါတယ်။ဘဝမှာဒီလိုဖြစ်မဲ့လို့ဘယ်တော့မှမမျှော်မှန်းထားတဲ့ Christensen ဟာစိတ်သက်တွေအရန်ကိုကြာဆင်းခဲ့ပါတယ်။ Christensen အမျိုးသမီးဟာ Christensen ကိုစိတ်သက်မကြဖို့ဘေးနားကနေပြီးတော့အားပေးကူညီခဲ့ပါတယ်။ဒါပေမဲ့တိတ်မကြခင်အချိန်1932မှာတော့သူ့ရဲ့အမျိုးသမီးလည်းဆုံးပါသွားခဲ့ပါတယ်။တားလေးအောင်တူတဲ့ပြည်သူဆောက်ရှောက်ရာကအခက်ခဲတွေနဲ့ပြည့်နှက်နေတဲ့ Christensen ရဲ့ဘဝကိုပိုမိုခက်ခဲစေပါတော့တယ်။သားတွေပျော်ရွှင်စေဖို့အတွက်ပရိဘောကထုတ်လုပ်တောင်းကြံခဲ့တဲ့တက်သားတွေကိုအသုံးပြုပြီးတော့အယုတ်တွေလုပ်ပေးခဲ့ပါတယ်။သူလုပ်ပေးတဲ့အယုတ်တွေကိုသူ့ရဲ့သားတွေကအလွန်ကြိုက်နှစ်သက်တာကိုတွေ့ရတဲ့အခါမှာအယုတ်တွေကိုပြုလုပ်ရောင်းချဖို့ Christensen အကြံရခဲ့ပါတယ်။ပရိဘောကထုတ်လုပ်တုန်းကတော့ပစ္စည်းတွေကလည်းအတော်များများကြံသေးတော့အယုတ်တွေပြုလုပ်ဖို့အတော်လေးကိုအဆင်ပြေခဲ့ပါတယ်။သူလုပ်တဲ့အယုတ်တွေကအတော်လေးကိုလက်ရလေးကောင်းပေမဲ့အဲ့လိုထုတ်လုပ်ပြီးရောင်းချတာကနေငွေချေးလုံလောက်မရရှိခဲ့ပါဘူး။နောက်ပိုင်းမှာသူ့သားဖြစ်သူ Godfrey ကကျောင်းလွတ်ချိန်တွေမှာအယုတ်တွေကိုဝိုင်းကူလုပ်ပေးခဲ့ပါတယ်။အရန်ကြီးရောင်းကောင်းတာမဟုတ်ပေမဲ့ Christensen ကအယုတ်တွေကိုဆက်လက်ပြီးတော့ပြုလုပ်ခဲ့ပါတယ်။တဖြည်းဖြည်းနဲ့သူ့ရဲ့အရေးသွေးကောင်းတဲ့တက်သားရုပ်တွေအကြောင်းကလူသိများလာခဲ့ပါတယ်။ဒီနေ့မှာတော့တခြားမျိုးတစ်မျိုးကအယုတ်ကုန်တဲ့တယောက်ကသူ့ရဲ့အယုတ်တွေအကြောင်းကိုကြားသိရတဲ့အခါမှာစိတ်ဝင်စားသွားခဲ့ပါတယ်။အဲကြောင့်သူ့ရဲ့အလုပ်ရုံကိုလာပြီးတော့လေ့လာခဲ့ပါတယ်။အယုတ်တွေရဲ့အရေးအသွေးနဲ့လက်ရကိုတွေးရှိပြီးတဲ့အခါမှာတော့ကုန်သွယ်ဖြစ်သူကအတော်လေးကိုအံ့ဩနှစ်သက်သွားပါတယ်။အဲကြောင့်ပွဲတော်ရသည့်အမိအယုတ်တွေကိုရောင်းချဖို့သူ့စီကနေအယုတ်အော်ဒါအမြောက်အများကိုမှာပါတော့တယ်။ Christensen ကအရန်ကိုပျော်ရွှင်သွားခဲ့ပါတယ်။အရေးသွေးမြင့်မာတဲ့အယုတ်တွေရရှိအောင်အစွမ်းကုန်စူးစမ်းခဲ့တဲ့သူ့ရဲ့စေတနာတွေနဲ့ကျွမ်းကျင်မှုတွေကအခုတော့အရာထင်လာခဲ့ပြီလို့သူယူဆခဲ့ပါတယ်။သူ့ကုမ္ပဏီကနေအရင်တော့ဖြုတ်ခဲ့တဲ့ဝန်ထမ်းတွေကိုသူပြန်ခေါ်ခဲ့ပါတယ်။ Aura မှာရတဲ့အယုတ်တွေကိုပြုလုပ်ဖို့အတွက်အကောင်းဆုံးတက်တာတွေကိုပဲပြုလုပ်ခဲ့ပါတယ်။ Aura တွေကိုအချိန်မီအနိုင်ဖို့သူတို့ကနေရောညပါမနေမနာအလုပ်တွေလုပ်ခဲ့ကြပါတယ်။အယုတ်တွေလုပ်လို့ပြီးကန်ဒီအချိန်မှာတော့အဲ့ကုန်တွေကငွေကြေးဆိုင်ရာပြဿနာတွေကြောင့်ဒေဝါလီခံလိုက်ရတဲ့အကြောင်းကြားသိလိုက်ရပါတော့တယ်။ Christensen နဲ့သူ့အဖွဲ့ဟာတကယ်ကိုအယုတ်ကျိုးပြပါပဲ။ဒါမဲ့ဝယ်မဲ့သူမရှိတော့တဲ့တောင်ပေါ်ရောင်ပေါ်ဖြစ်နေတဲ့အယုတ်တွေရဲ့ပြဿနာကိုဖြေရှင်းဖို့အဲ့ဒီအယုတ်တွေကိုသူတို့ဘာသာသူတို့ရောင်းဖို့အားတင်ပြီးတော့စူးစမ်းပါတော့တယ်။ Christensen အရန်တော်တယ်လက်သမားဆရာတော်ဖြစ်ပေမဲ့အယုတ်တွေရောင်းချတဲ့နေရာမှာတော့အတော်လေးကိုမကျွမ်းကျင်ပါဘူး။အဲကြောင့်သူ့ရဲ့အယုတ်တွေကလည်းရောင်းမထွက်နိုင်အောင်ဖြစ်နေခဲ့ပါတယ်။အသေးအတန်ကိုစူးစမ်းပြီးတဲ့အခါမှာတော့အယုတ်တွေအားလုံးရောင်းကုန်သွားခဲ့ပါတယ်။ဒါမဲ့သူမျှော်မှန်းသလောက်ငွေပမာဏကိုတော့မရရှိခဲ့ပါဘူး။အဲ့နောက်ပိုင်းလဲ Christensen ကအယုတ်တွေကိုဆက်လက်ထုတ်လုပ်ပြီးရောင်းချနေခဲ့ပါတယ်။ဒါမဲ့သူမျှော်မှန်းတဲ့ပမာဏလောက်ထိတော့ရောင်းအားမကောင်းခဲ့ပါဘူး။ရောင်းအားတွေတက်လာစေဖို့နီလန်ပေါင်းစုံစူးစမ်းခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။ကုမ္ပဏီရဲ့နာမည်ကိုပြောင်းလိုက်ရင်ရောင်းအားများကောင်းလာမလားဆိုပြီးတော့ကုမ္ပဏီရဲ့နာမည်ကိုလက်ကိုလို့ပြောင်းခဲ့ပါတယ်။ဒါဒိမတ်ဘာသာစကားမှာ play world လို့အဓိပ္ပာယ်ရပါတယ်။အဲ့ကြံညံကအလုံးဖြစ်ခဲ့ပါတယ်။အဲ့နှစ်မှာသူတို့ကပေါင်3000ဖိုးလောက်အယုတ်တွေကိုရောင်းခဲ့ရပါတယ်။အဲ့ဒီပတ်စံနဲ့အယုတ်တွေရဲ့အရည်သွေးတွေကိုမြင့်တင်ဖို့စက်ပစ္စည်းတွေကိုဝယ်ယူခဲ့ပါတယ်။ဒါကြောင့်အယုတ်တွေရဲ့အရည်သွေးတွေကပုံမတိုးတက်လာခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်း1942ခုနှစ်ရဲ့နွေရာသီမှာ Christensen ရဲ့အလုပ်ရုံကဝါရှော့ဖြစ်လို့မီးလောင်ခဲ့ပါတယ်။အယုတ်တွေရဲ့ဒီဇိုင်းကားချက်တွေနမူနာအယုတ်တွေအားလုံးမီးထဲပါသွားခဲ့ပါတယ်။ဒါကအောင်မြင်စပြုတ်နေတဲ့ Lego brand ကိုထိုးနှက်ချက်တစ်ခုဖြစ်စေခဲ့ပါတယ်။ဒါပေမဲ့ Christensen ကတော့အလျှော့မပေးခဲ့ပါဘူး။သူ့ရဲ့သားတွေနဲ့ဝန်ထမ်းတွေအတွက်ပြန်စူးစမ်းပေးမယ်လို့ဆုံးဖြတ်ပြီးတော့အလုပ်ရုံကို1944မှာနောက်ထပ်တစ်ကြိမ်ထပ်မံထူထောင်ခဲ့ပါတယ်။အားလုံးရဲ့စူးစမ်းမှုကြောင့်သူတို့ရဲ့အယုတ်တွေကတဖြည်းဖြည်းနဲ့ဈေးကွက်ထဲမှာနေရာပြန်ရလာခဲ့ပါတယ်။ဒုတိယကမ္ဘာစစ်ပြီးမှာတော့တက်သားရှားပါမှုပြဿနာကိုကြုံတွေ့ခဲ့ရပါတယ်။အဲဒါကြောင့်တက်သားအယုတ်တွေကိုထုတ်လုပ်ဖို့အတွက်အခက်အခဲတွေရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့အဲ့ပြဿနာကလည်း Christensen ကိုမရက်တန့်စေနိုင်ခဲ့ပါဘူး။
အယုတ်တွေကိုတက်သားနဲ့ထုတ်လုပ်လို့မရရင်ပလတ်စတစ်နဲ့ပြောင်းလဲထုတ်လုပ်ဖို့အတွက်ကြံစည်ခဲ့ပါတယ်အဲဒါကြောင့်သူဟာကိုပင်ဟေဂန်ကိုတွားပြီးတော့ပလတ်စတစ်ပုံသွင်းတဲ့စက်ကိုလေ့လာခဲ့ပါတယ်အဲဒီစက်ကအရန်ကိုဈေးကြီးပြီးတော့ခရစ္စတယ်ဆန်ရဲ့လုပ်ငန်းကနေရခင်နှစ်ကရရှိတဲ့အမျက်ငွေပမာဏရဲ့2ဆတောင်ကြားတက်မှာဖြစ်ပါတယ်ဒါမဲ့ကလေးတွေကိုအကောင်းဆုံးအရေးသွေးရှိတဲ့အယုတ်တွေနဲ့စော့ကစားစေလိုတဲ့ခရစ္စတယ်ဆန်ဟာစွန့်စားပြီးတော့အဲ့ဆက်ကိုဝယ်ယူခဲ့ပါတယ်ခရစ္စတယ်ဆန်ကုမ္ပဏီဟာဒိန်းမတ်နိုင်ငံမှာပလတ်စတစ်နဲ့အယုတ်တွေကိုပုံသွင်းထုတ်လုပ်တဲ့စက်ကိုပထမဆုံးပိုင်ဆိုင်တဲ့ကုမ္ပဏီတစ်ခုဖြစ်ခဲ့ပါတယ်ဒါမဲ့လည်းခရစ္စတယ်ဆန်ဟာအဲ့ဒါနဲ့လည်းမကျန်နိုင်ခဲ့ပါဘူးပုံမအရေးသွေးကောင်းတဲ့အယုတ်တွေကိုထုတ်လုပ်ဖို့အမြဲတမ်းကြံစည်နေခဲ့ပါတယ်အယုတ်တွေရဲ့ဒီဇိုင်းတွေနဲ့အရေးသွေးတွေကတိုးတက်လာပေမဲ့1952ခုနှစ်နွေရာသီမှာတော့အယုတ်တွေရဲ့ရောင်းအားတွေကျဆင်းခဲ့ပါတယ်အဲ့ပြဿနာကိုဖြေရှင်းဖို့အတွက်သားဖြစ်သူကော့ဖရက်ကနိုင်ငံအနှံ့ကိုတွားပြီးတော့အယုတ်တွေကိုဖျက်ချပေးမဲ့ကိုယ်စားလှယ်တွေကိုလိုက်လံရှာဖွေခဲ့ပါတယ်အဲ့ဒီခေတ်မှာသူကကစားစရာထုတ်လုပ်တဲ့နောက်ထပ်လုပ်ငန်းရှင်တယောက်နဲ့တွေ့ဆုံခဲ့ပြီးတော့ကစားစရာထုတ်လုပ်တဲ့လုပ်ငန်းရဲ့စိန်ခေါ်မှုတွေနဲ့အခွင့်အလမ်းတွေအကြောင်းကိုဆွေးနွေးခဲ့ကြပါတယ်အဆိုပါလုပ်ငန်းရှင်ကကလေးကစားစရာအယုတ်လောကမှာ system လို့ခေါ်တဲ့စနစ်တစ်ခုလိုအပ်နေတယ်လို့ပြောခဲ့ပါတယ် Girlfriend စိတ်ထဲမှာ system ဆိုတာကြီးကိုဆွဲသွားခဲ့ပြီးတော့အဲ့အကြောင်းကိုထပ်တလဲလဲစဉ်းစားနေခဲ့ပါတယ်သူပြောင်းတဲ့အခါသူ့ရဲ့အဖေကိုအဲ့အကြောင်းပြောပြပြီးတော့တိုင်ပင်ဆွေးနွေးခဲ့ကြပါတယ်သူတို့ကကလေးတွေကို ready made အသင့်လုပ်ထားတဲ့ကစားစရာတွေအစားကလေးတွေရဲ့ကိုယ်ပိုင်အတွေးခေါ်ကောင်းကောင်းနဲ့တီထွင်ဖန်တီးဆန်းသစ်နိုင်တဲ့ကစားစရာတွေကိုမိတ်ဆက်ပေးခြင်းခဲ့ပါတယ်ဒီလိုဆွေးနွေးစဉ်းစားရင်တိုင်ပင်စမ်းသစ်ကြရင်နဲ့နောက်ဆုံးမှာ Lego System အယုတ်တွေကိုထုတ်လုပ်လာနိုင်ခဲ့ကြပါတယ်။ Lego အယုတ်လေးတွေရဲ့ကျေးဇူးကြောင့်ကလေးတွေဟာကိုယ်ပိုင်စိတ်ကူးဒီဇိုင်းတွေနဲ့အိမ်လေးတွေကားလေးတွေလမ်းလေးတွေစသဖြင့်တည်ဆောက်လာနိုင်ကြပါတယ်။မျိုးပြစီမံကိန်းအကွက်ချတာတွေအိမ်ယာစီမံကိန်းတည်ဆောက်မှုတွေရင်ကျော်လမ်းကျော်လုံခြုံမှုတွေစနစ်ကျမှုတွေစတဲ့အကြောင်းတွေကိုလည်းငယ်စဉ်ကလေးဘဝတွေကစတင်ထိတွေ့နားလည်ခွင့်ရရှိခဲ့ကြပါတယ်။အဲဒါကြောင့်ကလေးတွေရောမိဘတွေကပါအလွန်နှစ်သက်ခဲ့ကြပါတယ်။မကြာခင်မှာ Lego အယုတ်လေးတွေကိုဒိန်းမတ်နိုင်ငံပြင်ပကိုပါများစွာတင်ပို့ရောင်းချနိုင်ခဲ့ကြပါတယ်။ဒီလို Lego အယုတ်လေးတွေကအောင်မြင်နေပေမဲ့အယုတ်နဲ့ပတ်သက်ပြီးတော့ပြဿနာအနည်းငယ်ရှိခဲ့ပါတယ်။အဲဒါကတော့အယုတ်တွေကအလွယ်တကူနဲ့ပြုတ်ထွက်နေတာဖြစ်ပါတယ်။ဒါပေမဲ့စမ်းသစ်တည်ထွင်မှုပေါင်းမြောင်များစွာကိုထပ်မံလှုပ်ဆောင်ပေးတဲ့အချိန်မှာတော့ယနေ့ခေတ်မှာသုံးစွဲနေကြတဲ့ Lego Triumphs တွေရဲ့အခြေခံဖြစ်တဲ့ automated binding bricks တွေကိုဖန်တီးနိုင်ခဲ့ပြီးတော့ပြဿနာကိုဖြေရှင်းနိုင်ခဲ့ပါတယ်။အဲကြောင့် Lego ရုပ်တွေကဆိုရင်ကစားစရာတစ်ခုဖြစ်တာမကကိုညံခုမြွင်ကွန်ပျူတာလောက်အတိုင်းအဆမရှိတိဆောက်လို့ရမယ်ဆောက်လုပ်ရေးလုပ်ငန်းအသေးစားလေးတွေဖြစ်လို့လာပါတော့တယ်။ဒါမဲ့ဒီလိုအောင်မြင်မှုကိုဖခင်ဖြစ်သူခရစ္စတယ်ဆန်ကတော့မြင်တွေ့ခွင့်မရသွားခဲ့ပါဘူး။ခရစ္စတယ်ဆန်က automated binding bricks တွေကိုစတင်ထုတ်လုပ်ခံသည့်အချိန်လေးဖြစ်တဲ့1958ခုနှစ်မတ်လမှာဆုံးပါသွားခဲ့ပြီဖြစ်ပါတယ်။ကွယ်လွန်တဲ့အချိန်မှာခရစ္စတယ်ဆန်ကအသက်66နှစ်ရှိပြီဖြစ်ပါတယ်။ကုမ္ပဏီကိုတော့တားဖြစ်သူ Godfrey ကဆက်လက်ဦးဆောင်ခဲ့ပါတယ်။1960မှာနောက်ထပ်တစ်ချိန်လောင်ခဲ့တဲ့မိကလည်းပထမတစ်ချိန်ကအတိုင်းပဲအလို့ရုံမှရှိတဲ့ပစ္စည်းတွေအားလုံးကိုပြာကျစေခဲ့ပါတယ်။ဒါမဲ့ Godfrey ကသူ့ဖခင်အိမ်မက်တွေကိုဘယ်တော့မှအဆုံးရှုံးမခံခဲ့ပါဘူး။အဲဒါကြောင့်အစွမ်းကိုစ조사ပြီးတော့ကုမ္ပဏီကိုပြန်လည်တည်ဆောက်ဖို့စ조사ခဲ့ပါတယ်။ဒီတစ်ချိန်ပြန်လည်တည်ဆောက်ပြီးတဲ့အခါမှာတော့သူတို့ကုမ္ပဏီကနေ Lego System အယုတ်တွေကိုပဲရောင်းချဖို့ဆုံးဖြတ်ခဲ့ပါတယ်။ဒီလိုဆုံးဖြတ်လိုက်တာက Lego အယုတ်တွေကိုပုံမတိုးတက်ဖို့ဖြစ်စေခဲ့ပြီးတော့ Lego အယုတ်တွေရဲ့အနာဂတ်ကိုပြောင်းလဲလာစေခဲ့ပါတယ်။ဒီလိုအောင်မြင်မှုတွေရရှိလာတဲ့အမျှLego စက်ရုံကိုလူပေါင်းများစွာလာရောက်လည်ပတ်လေ့လာကြပါတယ်။လာရောက်လည်ပတ်လေ့လာကြတဲ့သူတွေတဖြည်းဖြည်းများပြားလာတဲ့အမျှဒါဟာကုမ္ပဏီအတွက်ဝန်တော့ဝန်ပိုးတစ်ခုဖြစ်လာခဲ့ပါတယ်။အဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဧည့်သည်တွေလာရောက်လည်ပတ်လို့ရတဲ့ Legoland Amusement Park ကိုဒိန်းမတ်နိုင်ငံ Billund မှာ1968ခုနှစ်ဇွန်လမှာစတင်ဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီ park မှာကစားစရာဆော့စရာတွေအပြင် Lego bricks တွေနဲ့တိစောက်ထားတဲ့အိမ်လေးတွေအယုတ်လေးတွေစသဖြင့်နမူနာပုံစံပေါင်းမြောက်များစွာကိုလည်းထားရှိပေးခဲ့ပါတယ်။ Legoland Amusement Park ကလည်းတဟုန်ထိုးအောင်မြင်မှုတွေရရှိခဲ့ပါတယ်။အခုဆိုရင် Legoland Amusement Park ကိုကမ္ဘာနိုင်ငံအသီးသီးမှာ10ခုအထိဖွင့်လှစ်ထားနိုင်ပြီဖြစ်ပါတယ်။ပြီးတော့ Legoland Discovery Center 23ခု
Legoland Water Park တစ်ခုတို့ကိုလည်းကမ္ဘာအရရက်မှာဖွင့်လှစ်ထားနိုင်ပြီဖြစ်ပါတယ်။ဒါပြင် Lego ရုပ်ရှင်ကားတွေနဲ့ games တွေကိုပါထုတ်လုပ်ထားနိုင်ပြီဖြစ်ပါတယ်။ Lego ကုမ္ပဏီကအခုလက်ရှိဝန်ထမ်းပေါင်း19000ကျော်ကိုခန့်ထားနိုင်ပြီဖြစ်ပါတယ်။ Lego အယုတ်အစိတ်ပိုင်းပေါင်း6ဘီလီယံကျော်ကိုကမ္ဘာတစ်လွှားကိုရောင်းချခဲ့ပြီဖြစ်ပါတယ်။ပြန်ပြီးသုံးသပ်ခြင်း Lego ရဲ့ရှောက်လန်းလာတဲ့လမ်းတစ်လျှောက်မှာအနေအမြင့်အတက်အကျများစွာကိုဖြတ်တန်းခဲ့ရတယ်ဆိုတာကိုတွေ့ရှိခဲ့ရပါတယ်။စီးပွားပြက်ကက်ကြောင့်ရှိသမျှအလုပ်သမားတွေကိုဖြုတ်ခဲ့ရတဲ့အချိန်ကာလတွေကိုလည်းကြုံခဲ့ရသလိုအစင်တစိုက်ဇွဲရှိစ조사မှုကြောင့်လူတွေကအတိမတ်ပြုလက်ခံလာတဲ့အခြေအနေကိုလည်းကြုံခဲ့ရပူပါတယ်။ကိုအမားစွာများစွာကိုလည်းလက်ခံရရှိခဲ့သလိုဝယ်မဲ့သူကဒေဝါလီခံသွားခဲ့ရလို့လက်ထဲမှာကုန်ပစ္စည်းတွေအမြောက်အများပုံနေခဲ့လို့ကိုနီကိုဟန်နဲ့ရှင်းလင်းခဲ့ရတဲ့အခြေအနေကိုလည်းကြုံတွေ့ခဲ့ရပါတယ်။ကုမ္ပဏီတက်တန်းတစ်လျှောက်မီးနှစ်ကြိမ်လောင်ခဲ့လို့ရှိသမျှပြာပုံဖြစ်သွားခဲ့ပေမဲ့နှစ်ကြိမ်လုံးပြာပုံတွေကနေပြန်ယုံထွက်နိုင်ခဲ့ပါတယ်။ဈေးကွက်ထဲမှာနာမည်ရနေတဲ့အချိန်မှာတစ်တာကုန်ချမ်းတွေရှားပါလို့အယုတ်တွေကိုဆက်လက်ထုတ်လုပ်ဖို့ခက်ခဲတဲ့အခြေအနေကိုလည်းကြုံခဲ့ရပါတယ်။ဒါမဲ့တကယ်ဖြစ်အောင်လုပ်ချင်သူတွေအတွက်နီလန်းကတစ်ခုမှတစ်ခုရှိတယ်ဆိုတဲ့အတိုင်းပါပဲ။အခက်အခဲတွေကိုကြော်ဖြတ်နိုင်တဲ့နီလန်းတွေကိုရှာဖွေတွေ့ရှိခဲ့ကြတဲ့အချိန်လည်းရှိခဲ့ပါတယ်။တမိုးချမားတဲ့စက်ပစ္စည်းတွေကိုဝယ်ယူပြီးတော့စွန့်စားခဲ့ရတဲ့အချိန်တွေလည်းရှိခဲ့ပါတယ်။အသစ်တီထွင်ထုတ်လုပ်လိုက်တဲ့အယုတ်တွေကပြဿနာတွေရှိနေတဲ့အခိုက်အတန့်တွေကိုလည်းကြုံတွေ့ခဲ့ရပါတယ်။အဲ့ဒါတွေကိုလေးလာစမ်းသက်နီလန်းရှာပြီးတော့ဖြည့်ရှင်းကြော်လွှားနိုင်ခဲ့တဲ့အချိန်တွေလည်းရှိခဲ့ပါတယ်။တကယ်ကိုအနေမြင့်အတက်ကြပေါင်းစုံပါပဲ။လောကကြီးမှာဖြစ်လေဖြစ်တာရှိတဲ့လောကဒဏ်တရားများစွာကိုစုံနေအောင်ကိုကြုံတွေ့ခဲ့ရတာပါ။ကျွန်တော်တို့တွေအားလုံးအတွက်တကယ်ကိုတန်ဖိုးမဖြတ်နိုင်တဲ့သင်ခန်းစာတွေအတူစရာတွေအများအပြားပါပဲ။ကျွန်တော်တို့ဘဝမှာလည်းအခက်အခဲတွေနဲ့ကြုံတွေ့ရတိုင်းလက်ကိုအယုတ်လေးတွေကိုကြည့်လိုက်ပါ။သူတို့ကြုံတွေ့ရင်ဆိုင်ကြော်ဖြတ်ခဲ့ရတဲ့အခက်အခဲတွေကြောင့်ရရှိခဲ့တဲ့ဒဏ်တစ်ချက်တွေကိုပြပြီးတော့အခက်အခဲတွေဘယ်လောက်ကြုံအားတင်းရုန်းကန်နိုင်ရင်နောက်ဆုံးမှာတော့ကိုလိုချင်တဲ့အရာစီကိုအရောက်လှမ်းနိုင်မယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကိုပြောပြအားပေးနေပါလိမ့်မယ်။ဟုတ်ကဲ့ပါ။တကယ်လို့ဒီဗီဒီယိုလေးကကိုယ့်တစုံတရာအကျိုးရှိစေခဲ့တဲ့ဆိုရင် comment မှာ Lego လို့မှန်ပေးသွားပါအောင်ခင်ဗျာ။နောက်တဲ့ဗီဒီယိုလေးတွေမှာလည်းဒီလိုအကျိုးရှိတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးနိုင်အောင်ဆက်လက်ကြိုးစားပါဦးမယ်။အခွင့်ရှိရင်ပြန်ဆုံကြပါသေးတယ်။ကျွန်တော်ဒေါက်တာဟိန်းတို့ပါ။